endogenous pigments ကမှာ hemoglobin ငါနေဖြစ်လာတဲ့ pigments တွေအဲ့ထဲမှာအခုတော့မှာ bilirubin နော်အဲ့တော့ bilirubin ကသူဒီ heme degradation heme ဆိုတာ hemoglobin မှာ hemoglobin တိစောက်တာ heme ရဲ့ globin အဲ့တော့ globin ကတော့ခဏကိုတော့ပြန်သုံးဖို့ဆိုပြီးတော့ globin ဆိုတာ amino acid sequence ကြီးကိုနော်အဲ့ဒီကတော့ပြန်ယူသွားတယ်အဲ့တော့ကြံခဲ့တဲ့ heme အဲ့ဒီ heme ကိုဖြတ်စည်းလိုက်ရင်နောက်ဆုံးမှာ bilirubin ဖြစ်တယ်လို့ပြောတာနော်အဲ့တော့85%တော့ bilirubin က breakdowns of senescent red cell အဲ့တော့ RBC တွေတက်တန်းရသွားပြီးတော့နောက်ဆုံးသူတို့ရဲ့တင်ကြိုင် RBC တွေကနောက်ဆုံးသူတို့တက်တန်းရနေတည်မယ်ဆိုရင် mononuclear phagocytic system ရှိတဲ့ liver တို့ spleen တို့ bone marrow တို့ဒီနေရာတွေမှာတွားပြီးတော့ပျက်စီးကြတယ်နော်အဲ့တော့အဲ့ထက်မှာ bilirubin တွေဖြစ်လာမယ်လို့ပြောတာနော်အဲ့တော့ကျန်တဲ့15%ကတော့ဘယ်ကနေလာတော့ဆိုရင် turnovers of hepatic heme of hemoproteins and from premature destruction of red cell precursor in the bone marrow အဲ့တော့ပြောချင်တာ liver နော် liver မှာအဲ့တော့ liver မှာ heme proteins တွေဖြူခွဲတဲ့အခါ turnover ဖြူခွဲတဲ့အခါနောက်တစ်ခုက RBC တွေ bone marrow ကနေပြီးတော့ RBC ထွက်တယ်အဲ့ဒီ RBC တွေကတစ်ခါလေးမှာ mature မဖြစ်ဘဲနဲ့အစောကြီးကလေးဟာပျက်စီးသွားတာမျိုးတွေရှိတယ်အဲ့တော့ပြောချင်တာဒီလိုအခြေအနေတွေမှာထွက်တဲ့ဒီလိုအခြေအနေတွေမှာလည်း heme degradation heme ပြုတ်ပွဲသွားမယ်ပြုတ်ပွဲသွားရင်အဲ့ဒီကထွက်တဲ့ bilirubin 15%ညာသွားပြီး85%တော့ RBC တွေပို့ပြီးတော့မှဒီပျက်စီးလို့ဖြစ်တာအဲ့တော့တို့တွေကတော့ဒါ RBC ပြုတ်ပွဲတဲ့အခါမှာဘယ်လိုသွားတယ်လဲ RBC hemoglobin RBC တွေအသက်ကြီးသွားပြီးအိုမင်းကြီးရောက်သွားရင်သူတို့ဒီ liver spleen bone marrow မှာတွားပြီးတော့သူတို့ရဲ့တင်ညာမှာပျက်စီးကြအဲ့တော့ RBC ကိုဖြုတ်ခွဲလိုက်ရင် hemoglobin ထွက်လာမယ်အဲ့တော့ hemoglobin ဆိုမှတော့ globin ဒီကောင် amino acid sequence နော်အဲ့တော့ sequence ဖြစ်ခြင်းကြောင့်ဒီကောင်ကိုပြန်သုံးဖို့ယူသွားတယ်အဲ့ဒီမှာ heme ကြံခဲ့တဲ့ heme က heme oxygenase enzyme ရဲ့ activity နဲ့ biliverdin ဖြစ်တယ် biliverdin မှာ biliverdin redox နဲ့ bilirubin ဖြစ်တယ်အဲ့ဒီ bilirubin ဒီသူဒီသွေးထဲမှာမပျော်ဝင်ဘူးအဲ့တော့မပျော်ဝင်တဲ့အတွက် unconjugated လို့ခေါ်တယ်ဒါကမပျော်ဝင်ဘူးမပျော်ဝင်ရင်သူကဒီသွေးထဲမှာဘောလုံးကြီးပေါ်နေမှာဘောလုံးကြီးပေါ်နေမှာဖြစ်ခြင်းကြောင့်သူ့ကိုဘယ်သူကလာပြီးတော့ပေါင်းလိုက်တော့ဆို albumin လာပေါင်းလိုက်တယ် albumin နဲ့ပေါင်းလိုက်တာနဲ့ပြန်တယ်သူကပျော်ဝင်သွားတယ်နော်အဲ့တော့ unconjugated တော့သူကဒီ blood ထဲမှာမပျော်ဝင်ဘူး blood ထဲမှာမပျော်ဝင်ပေမဲ့သူဘာလို့ပျော်ဝင်တော့ဆိုရင် lipid ကိုတော့ပျော်ဝင်တယ် unconjugated bilirubin နော်အဲ့တော့ blood ထဲမှာပျော်ဝင်ဖို့အတွက် albumin နဲ့ပေါင်းလိုက်ရတယ် albumin နဲ့ပေါင်းပြီးတာနဲ့ဘယ်ကိုယူသွားလို့ဆိုတော့ဥပမာဆိုရင်ဒါ liver ဆိုကြပါစို့အဲ့တော့ liver ထဲမှာ glucuronide transferase enzyme activity နဲ့ liver ထဲမှာ conjugate လုပ်လိုက်တယ် conjugate လုပ်လိုက်တာနဲ့သူက water soluble ဖြစ်သွားတယ် conjugate မလုပ်ရင် water insoluble lipid soluble အဲ့ဒါနားလဲရနော် conjugate လုပ်ပြီးတဲ့အခါမှာတို့ဒီ liver မှာ conjugate လုပ်ပြီးရင်သူက gallbladder ထဲမှာသွားပြီးတော့တိတ်ထားတယ်အဲ့တော့ gallbladder ကိုတိတ်ထားတယ်လိုအပ်တဲ့အခါဆိုတာညီငယ်ကဒီအစီတွေစားမယ်နော်ဒီ fat များပါတဲ့အစားအသောက်တွေစားရင်သူတို့တွေထွက်လာတယ်သူတို့တွေဆိုတာ bile တွေကနေ bilirubin တွေထွက်လာပြီးတော့ငါညီရဲ့ဥထဲမှာနော်အဲ့တော့ငါညီကအစီများတာတွေစားမယ်ဆိုရင် bile ကလည်းထွက်တယ် pancreas ကလည်း pancreatic juice တွေထွက်တယ်နှစ်ခုပေါင်းပြီးတော့ငါညီရဲ့အစီဖြူကြတယ်နော်အဲ့တော့ဒီ bile gallbladder ထွက်တဲ့ bile ကဘာဆက်ဖြစ်သွားလို့ဆိုရင် starcobilinogen ဆက်ဖြစ်သွားတယ်ဥထဲမှာနော်ဒီငါညီစားလိုက်တဲ့အစားအသောက်ကိုခြေရင်းနဲ့ starcobilinogen ဖြစ်သွားတယ်ဖြစ်ပြီးသူကနေမှဆက်ပြီး oxidate ဖြစ်ရင် starcobilin ဖြစ်သွားတယ်ဒါငါညီဒီစားလိုက်တဲ့အစာတွေကိုခြေပြီးတော့နောက်ဆုံးမှာငါညီရဲ့အစာတွေကဒီ feces နော်မစင်ဖြစ်သွားမှာ1နေဖြစ်သွားနော်1ဖြစ်သွားမှာဆိုတော့အဲ့ဒီ1နော်ငါညီရဲ့ EE ကဘာလို့အဝါရောင်ရှိတာဆိုရင်ဟောဒီ starcobilinogen တွေအကြောင်းအဲ့တော့တချို့အခုလိုမျိုးပဲဘိုင်းတွေကနေထွက်ပြီးတော့အစာကိုခြေပြီးတော့ဥကနေပြန်စုပ်တဲ့အဲမှာတချို့ starcobilinogen လေးတွေပြန်ပါလာရင် enterohepatic circulation လို့ခေါ်တယ် liver ကိုပြန်ရောက်တယ် liver ကိုပြန်ရောက်ရင် gallbladder မှာပြန်သိမ်းမှာပေါ့ဒါပေမဲ့အဲ့ဒီ gallbladder ကိုပြန်သိမ်းရင်တချို့သောအနည်းငယ် 10% လောက်လို့ပြောတယ်နော်အနည်းငယ်လောက်ကတော့ဘယ်ကိုပါသွားတယ်ဆိုတော့ရှူးတဲ့ကိုပါသွားတယ် urinary urobilinogen kidney ကိုရောက်သွားတာနော် kidney ကိုရောက်သွားပြီးတော့ kidney ကိုရောက်သွားတဲ့နာမည်ပြောင်းသွားတယ် urobilinogen သူကနေမှ kidney မှာ oxidate ဖြစ်တဲ့ urobilin အားကြောင့်ငါညီရဲ့စီဟာဝါတာအဲ့တော့ဒီငယ် EE ဘာလို့ဝါတော့ဒီ conjugated bilirubin အကြောင်းလို့နော်
ပြင် hepatic circulation နဲ့ပြန်ယူတယ်ယူရင်းနဲ့တချို့အနေငယ်က kidney ကိုရောက်တယ်ရောက်ရင် urinary urobilinogen urobilin နဲ့ C ရဝါဒါတော့ပုံလေးနဲ့ပြနော်ဒီက hemoglobin ပြိုကွဲတယ်him ကနေမှနောက်ဆုံးတို့စောနာအသေးစိတ်ပြောခဲ့သလိုနော်ဒီဘက်မှာ oxygen နဲ့တွေ့မယ် bilirubinemia နဲ့ retitis နဲ့တွေ့ပြီနောက်ဆုံးမှာ unconjugated bilirubin ဖြစ်မယ်သူ့ကို albumin လာပေါင်းပြီး liver မှာ conjugate လုပ်မယ် urine gluconide transferase enzyme နဲ့ conjugate လုပ်ပြီးတာနဲ့သူဒီ gallbladder ထဲမှာတိတ်ထားတယ်တကယ်လို့ညီငယ်အစားတောက်တွေစားရင်ပြန်ထွက်လာမယ်ပြန်ထွက်လာပြီးတော့ဒီငန်းကြီး stool ဖြစ်နေအောက်ထဲကိုပါသွားမယ်နော်ပါသွားရင်ဆိုရင် starcobilinogen လို့ခေါ်တာနော် starcobilinogen အဖြစ်နဲ့ပါသွားပြီသူက oxidate ဖြစ်ရင် starcobilin ဖြစ်မယ်အဲ့တော့ urobilinogen လို့လည်းခေါ်လို့ရတယ်ဒါတူတူပဲနော်အဲ့တော့ U ကနေပြီးတော့ပြန်ဆုပ်တယ် hepatic circulation နဲ့ liver ကိုရောက်တယ်ဒါပေမဲ့တချို့အနေငယ်က kidney ကိုရောက်သွားတယ် urobilinogen အဲ့ဒီကနေ urobilin နော်အဲ့တော့နာမည်တူတူခေါ်လို့ရတယ်ဒီမှာတော့ starcobilinogen ခေါ်ရင်ပုံကောင်းတာနော်အဲ့ဆိုနားလည်မယ်နော် clinical significance ဒါဆေးရုံတွေမှာ bilirubin အကြောင်းကိုသိကြရမယ်ငါညာ clinical နော်တကယ်ဆေးရုံမှာဘာတွေများအသုံးချလို့ရမယ် bilirubin ဒီဘာထဲမှာ normal ပါတယ်ဆိုတာညီငယ်သိရမယ် it is derived from hemoglobin but contain no iron အဲ့ဒီတစ်ချက်မှတ်နော်အဲ့တော့တို့တွေက RC ပြုတ်ပွဲရင်အဲ့ဒီနေရာမှာ hem ဖြစ်သွားတယ် hemoglobin hem ရဲ့ hem ကနေမှ bilirubin ဆက်ဖြစ်တယ်အဲ့တော့ဆက်ဖြစ်တာဘာနေဖြစ်တာဆိုတော့ iron ကိုလေသူကပြန်ယူတယ်နော်အဲ့ဒီတစ်ချက်သိဖို့အဲ့တော့ globin chain ပြန်ယူတယ် hem ထဲမှာ iron ကိုပြန်ယူတယ်ဆိုတော့ porphyrin ring ကြီးလည်းကျန်တာအဲ့ဒီ ring ကြီးကဆက်ပြီး bilirubinemia နဲ့ bilirubin ဆိုပြီးဖြစ်တာအဲ့တော့ပြောချင်တာ iron မပါဘူး iron ကသုံးဖို့အတွက်ပြန်ယူသွားတယ် jaundice ဆိုတာဘာလဲ jaundice ဆိုတာ bilirubin တွေများရင် jaundice ပဲနော် cell tissue တွေထဲမှာ bilirubin များရင် jaundice အဲ့တော့ bilirubin ဆိုတာနှစ်မျိုးရှိတယ် conjugated bilirubin လည်းရှိတယ် unconjugated လည်းရှိတယ်အဲ့တော့ဒီ bilirubin တွေကဘာရောင်ပေးတော့ဆိုရင်အဝါရောင်ပေးတယ်အဲ့တော့သူတို့တွေများလာပြီဆိုရင်ရေပြားတွေဝါလာမယ်မျက်လုံးတွေဝါလာမယ် sclera and mucous membrane ဆိုတာငါဒီပစောင်းပါးစပ်အတွင်းတို့နှာခေါင်းအတွင်းတို့ anus အတွင်းတို့ vagina အတွင်းတို့နော်ပြီးရင် GI mucosa တွေအဲ့ဒါတွေက mucous membrane bilirubin တွေများရင်အဲ့ဒါတွေဝါမယ်အဲ့တော့ clinical jaundice ဆိုတာငါဒီလူနာကိုကြည့်လိုက်တာနဲ့ဟာဒီလူ jaundice ရှိတယ်လို့သိဖို့ဆိုရင်သူဒီဘယ်လောက်ရှိရမလဲဆို40ကျော်40ဆိုမှ clinically တို့ကကြည့်လိုက်တာနဲ့ဟာဒီကောင်အသားဝါနေဆိုပြီးသိတာအဲ့တော့ milligram per deciliter နဲ့ပြောရင်3ပေါ့နော် normal ဘယ်လောက်ရှိလို့ဆိုရင်တို့ 0.3 to 1.2 ရှိတယ်အဲ့တော့ more than 3ဆိုရင်3ဆိုမှလူနာကိုကြည့်လိုက်တာနဲ့အသားဝါမှသိတယ်အဲ့တော့ပြောချင်တာ 1.2 နဲ့3ကြားမှာဆိုရင်တော့ bilirubin တော့တက်နေတယ်အသားတော့ဝါချင်မှဝါအဲ့တော့ကြည့် internal tissue နဲ့ body fluids တွေဝါကုန်တယ် but not the brain ကတော့မဝါဘူးဘာကြောင့်လို့ဆိုရင်ဒီ bilirubin တွေကတို့လူကြီးမှာဆိုရင် blood brain barrier ကိုဖြတ်နိုင်ဆိုတာနည်းတယ်မဖြတ်ဘူးလို့မပြောဘာလို့ချို့စာတွေမှာ unconjugated bilirubin တွေများရင် blood brain barrier ကိုဖြတ်သွားတယ်ဆိုတာမျိုးရှိတယ်နော်ဒါပေမဲ့တို့ငါတို့တတ်မီ level မှာတော့ bilirubin တွေလူကြီးဆိုရင် blood brain barrier ကိုဖြတ်နိုင်ဆိုတာနည်းတဲ့အတွက် brain တော့မဝါဘူးဆိုပြီးတော့လည်းအလွယ်မှတ်ထားလိုက်ဒါပေမဲ့ other than in immediate neonatal period neonate လို့ပြောခြင်းဆိုတာတစ်လကိုပြောတာမွေးကင်းစကလေးတစ်လဆိုရင် neonate လို့ပြောတာနော်အဲ့တော့ neonate တွေမှာကျတော့ blood brain barrier ကောင်းကောင်းမဖွံ့ဖြိုးသေးတော့သူတို့မှာတော့တကယ်လို့ bilirubin တွေသူတို့မှာ bilirubin များလာရင်အုံနောက်တွေဝါမယ်လူကြီးမှာကျ blood brain barrier ကောင်းကောင်းဖွံ့ဖြိုးတဲ့အတွက်အုံနောက်ကိုမဝါဘူးလို့ပဲခုတော့မှတ်ထားလိုက်နော်မနော် unconjugated တွေဆိုရင်တော့သူက blood brain barrier ကိုဖြတ်နိုင်ဆိုတာတော့ရှိတယ်နော်ကဲထားတော့ bilirubin level ဒီတိတ်ပြီးဆိုးသွားလာရင်30 40တိအောင်တက်နိုင်တယ်လို့ပြောတာနော် severe disease ယောဂတိတ်ဆိုးရင် bilirubin ဘယ်အခါမှဖြစ်မလို့ RBC ပြုတ်ကွဲတဲ့အခါမျိုးတွေနော် RBC တအားလေးပြုတ်ကွဲသွားများရင် bilirubin တွေတအားလေးတက်လာတခါလေ30 40တိတက်တယ်နော်အဲ့တော့တားပါတယ်ဆိုဒီမှာ normal ကဒီလိုရောင်ဆိုရင် jaundice ကဒီလိုရောင်ဖြစ်သွားတယ် sclera နော် sclera တွေလည်းရောင်နေတယ်နော် sclera sorry ဝါနေတယ်နော်အဲ့တော့ jaundice အသားဝါတယ်အသားဘာလို့ဝါ bilirubin များလို့ဝါအဲ့တော့ bilirubin က2မျိုးရှိတယ် conjugate unconjugate ဘာများ jaundice ဖြစ်ပါပဲအဲ့တော့သူကဒီလို3ပိုင်းပိုင်းပလိုက်တယ်ငါကြည့်တာ liver hepatics အဲ့တော့ liver မတိုင်ခင် liver စီကိုသူကတွေးကြောကနေလာမှာ liver မတိုင်ခင်ကို pre hepatics ဒါမှမဟုတ် liver ကနေပြီးတော့ထွက်တာ
ထွက်တယ်ဆိုတာငါညီရဲ့ bile က hepatocyte ထဲမှာ conjugate လုပ်တာ UDP glucuronide transferase ကနေ conjugate လုပ်ပေးတာလုပ်ပေးပြီးတာနဲ့သူက bile canaliculine လေးတွေတဲ့ကိုအဲ့ဒီ conjugated bilirubin ကိုထည့်လိုက်တယ် bile canaliculine လေးဆိုတာငါညီ liver ကိုတိဆောက်ထားတာ hepatic lobule တွေနဲ့တိဆောက်ထားတာ hepatic lobule တွေဆိုတာခက်လဲမှာ central vein နဲ့နော်ဘေးမှာ portal triad နဲ့ portal triad ထဲမှာ bile canaliculine ပါတယ် portal triad ဆိုတာ၃ခု hepatic artery portal vein နဲ့ bile duct နော် bile duct အဲ့ bile duct တိတိလေးတွေကို bile ကိုထည့်လိုက်တယ်ပြီးတော့မှအဲ့ bile duct တိတိလေးတွေကဘာရတဖြည်းဖြည်းစီးပြီးတော့ right and left liver နေလာရင် hepatic duct လို့ခေါ်တယ် right and left hepatic duct ပြီးတော့မှပေါင်းသွားပြီးရင် right left hepatic duct နှစ်ခုပေါင်းလိုက်ရင် common hepatic duct နော် common hepatic duct ကမှဒီဘက်က gallbladder ကလာတဲ့ cystic duct နဲ့ပေါင်းပြီးတော့ common bile duct common bile duct ကမှ second pass of duodenum မှာတွားပြီးတော့ abulus of vata မှာပွက်တယ်အဲ့တော့ပြောချင်တာငါ့ရဲ့ bile တွေထွက်လာပြီဒီဘက်ကိုရောက်ပြီဆိုရင်တော့ right left hepatic duct ကနေထွက်လာပြီဆိုရင်တော့ post hepatic လို့ခေါ်တယ် post hepatic အဲ့တော့ညီငယ်ရဲ့ bilirubin ကများလို့ဂျွန်တစ်ဖြစ်မယ်ဘယ်အခြေအနေဘယ်ကလေးကများတာ pre hepatic မှာများသလား hepatic liver ကြောင့်မလို့များသွားတာ post hepatic liver နဲ့အကျော်မှာတစ်ခုခုဖြစ်လို့ bilirubin တွေတွေးတဲ့များလာတာလားအဲ့တော့ဒီလို၃ပိုင်းခွဲပြီးစဉ်းစား pre hepatic ဆိုတာ liver ကိုမရောက်သေးဘူးတွေးကြောထဲမှာပဲရှိသေးတယ်အဲ့တော့တွေးကြောထဲမှာ bilirubin တွေများကုန်တယ်ဘယ်အခါမျိုးမှာ RBC တွေပေါက်ကွဲခဏခဏအများကြီးပေါက်ကွဲတဲ့ယောဂမျိုးဒါမှမဟုတ်ရင် RBC ကိုထုတ်နေတာဘုံမဲလို့တွေကနေ over protection တားနေကိုထုတ်နေတာမျိုးနော်ဒါမှမဟုတ် liver ကမယူတာမျိုးပေါ့ impaired uptake by the liver ဒီသူ့စီမှာ conjugate လုပ်ရမှာကိုမယူဘူးတဲ့မယူဘူးဆိုတာသူ့မှာ conjugate လုပ်ရတာများလောကြည့်နေလို့ဟောဒီငါကြီး pre hepatic မှာကတည်းက bilirubin တွေကများလောကြည့်လို့ unconjugated bilirubin တွေကများလောကြည့်လို့တန်းစီနေတာတန်းစီနေတော့ liver ကသူ့စီမှာ conjugate လုပ်တာမနိုင်တော့တဲ့အတွက် impaired uptake မယူအဲ့တော့ဒီမှာ ဒီ liver မတိုင်ခင်မှာ bilirubin တွေကများနေတာအဲ့တော့ဘာကြောင့်လဲဆိုရင်တားနဲ့ထုတ်လို့ဒါမှမဟုတ် liver မယူလို့နော်အဲ့တော့ဘယ်ခါမျိုးတွေမှာ pre-hepatic မှာ bilirubin တွေများနေမှာတော့ဆိုရင်ဟောဒီမှာ cause တွေကိုကြည့်လိုက် thalassemia hereditary spherocytosis elliptocytosis အဲ့တော့ပြောချင်တာ thalassemia ဆိုတာဘာလဲ thalassemia ဆိုတာဒီငယ်ကိုတို့ပြခဲ့တဲ့ဒီဟာနော် hemoglobin မှာဆိုရင် globin ရှိတယ် hem ရှိတယ်ဟောဒီ globin chain မကောင်းတာ globin chain ပြတ်နေတယ်ဒါမှမဟုတ်ရင်မပါဘူးအဲ့ဒါဆိုရင် thalassemia လို့ခေါ်တယ်အဲ့တော့ပြောချင်တာအဲ့လိုမပါရင် RBC ကကွဲမှာပဲ thalassemia ဆိုတာအဲ့ဒီတို့ဆောနာပြောတယ် globin chain မကောင်းတယ်ဆိုတာပြတ်နေတယ်တို့လို့မပါဘူးအဲ့ဆိုရင် thalassemia အဲ့လို RBC ကမြန်ကွဲတယ်အဲ့တော့ pre-hepatic ဆိုတော့ liver မတိုင်ခင်ကလေးကတို့ကမြန်ကွဲမှာကွဲရင်ဒီမှာ unconjugated bilirubin တွေများလာမှာ liver တက်နိုင်တော့ conjugate လုပ်ပေးတယ်ဒါပေမဲ့လည်းတန်းစီဒီဘက်မှာများနေအဲ့တော့ unconjugated တွေများလာရင်ဂျွန်တက်အဲ့တော့ pre-hepatic ဆိုရင် unconjugated တွေများတယ် hereditary spherocytosis မျိုးနဲ့ spherocytosis ဆိုတာ RBC ကဖောင်းကြီးဖြစ်နေတာပုံမှန်ဆိုရင်ဒီက RBC က biconcave shape ရှိရခလေးတစ်ခုကခြိုက်နေတာအဲ့လိုခြိုက်အောင်ဘယ် protein ကဆွဲထားတာဆိုတော့ spectrin လို့ခေါ်တဲ့ protein SP နော် spectrin လို့ခေါ်တဲ့ protein တွေကဆွဲထားတာအဲ့ဒါစလုံးပေါင်းပြပါဆိုရင် SPE CT RIN အခုကအဲ့ protein တွေမရှိတာအဲ့ protein တွေမရှိရင် RBC ကဖောင်းကြီးဖြစ်နေတာအဲ့ protein တွေမရှိရင် RBC ကရှည်လမျောကြီးဖြစ်နေတာ ellipto ဆိုတာဘဲဥပေါ့အဲ့တော့လူမျိုးတွေဖြစ်တဲ့ RBC ကပေါက်မှာပဲမြန်အဲ့တော့မြန်ပေါက်ကွဲရင် RBC တွေပေါက်ကွဲရင်ဟောဒီ liver မရောက်ခင်ဒီရှေ့မှာကလေးကတူးကြောထဲမှာ RBC ကပေါက်ကွဲရင် hem globin တွေထွက်လာမယ် hem ကနေ porphyrin ကနေ bilirubin တွေဖြစ်မယ် unconjugated bilirubin အဲ့တော့ liver conjugate တော့လုပ်ပေးမယ်မနိုင်တော့ဒီရှေ့ကအများကြီးပဲထွက်တာပေါ့နောက်တစ်ခု hemoglobin C တို့ E တို့ H တို့ဒါတွေကဘာဖြစ်တာအောင်ဆိုရင်တို့တွေ hemoglobin မှာ globin chain ရှိတယ် globin chain ပြတ်နေတယ်ဒါမှမဟုတ်မပါဘူးဆိုရင် thalassemia အဲ့ဒီ hemoglobin C တို့ E တို့ကြတော့ globin chain ပြတ်နေတာလည်းမဟုတ်ဘူးမပါတာလည်းမဟုတ်ဘူး globin chain ပေါ်က amino acid sequence မှားနေတာသူကဒီ globin chain တွေပြတ်နေတယ်လို့မပါတာတို့အရေးတွက်ရောတာမဟုတ်ဘဲနဲ့အဲ့ဒီပေါ်မှာရှိတဲ့ amino acid sequence ပြောင်းနေကြ hemoglobin C တို့ E တို့ခေါ်တယ်
အဲ့တော့အဲ့ဒါမျိုးမှာဆိုလဲ RBC တွေပေါက်ကွဲတတ်တယ်နော် RBC ပေါက်ကွဲရင်ထုံးစံတိုင်းဟောဒီ prehepatic မှာကလေးက RBC ကပေါက်ကွဲတဲ့အတွက် bilirubin တွေများလာမယ် unconjugated တွေများမယ်ဘာဖြစ်လို့လဲ liver conjugate တော့လုပ်ပေးတယ်ဒါပေမဲ့မနိုင်တော့ဒီဘက်ကပေါက်ကွဲတာများတယ် G6PD deficiency glucose phosphate dehydrogenase အဲ့ဒီ enzyme ကဘယ်မှာပါတာအောင်ဆိုရင် RBC ထဲမှာပါတာ RBC ထဲမှာ D enzyme ရှိမှ D enzyme ရှိမှတို့ရဲ့ဟောဒီ RBC ကဒီပုံလေးမှာကြည့်လိုက်နော်ဒါဒီ mechanism ကြီးကဘယ်ထဲမှာဖြစ်နေအောင်ဆိုတော့ RBC ထဲမှာဖြစ်နေတာ RBC ထဲမှာဟောဒီမှာ enzyme လေးတစ်ခုရှိတယ် glucose phosphate dehydrogenase ဆိုတာတွေ့လားအဲ့တော့ဒီ enzyme လေးရှိနေမှာဒီ enzyme ကဟောဒီဘက်က reaction ကိုကြည့်သူက glutathione reductase ကို hydrogen တွေပေးနေတာ sorry ဒီ glutathione ကို hydrogen တွေပေးနေတာအဲ့ဒီလိုပေးမှာဒီ hydrogen တွေက hydrogen ကိုဘယ်မှာသုံးလို့ဆိုရင် O2 radical တွေကိုဟောဒီ hydrogen ကနှားပေါင်းပြီးရေအနေနဲ့ထုတ်မှာပြောချင်တာလိုအပ်တဲ့ hydrogen ကို free radical O2 တွေကိုရေအနေနဲ့ထုတ်ဖို့အတွက်လိုအပ်တဲ့ hydrogen ကို glucose phosphate dehydrogenase enzyme ကပေးနေတာအခုကပြဿနာ G6PD deficiency ဖြစ်သွားတာ glucose phosphate dehydrogenase မပါတာအဲ့တော့မပါရင်ဒီကောင်မပါရင် NADP ကနေ NADPH hydrogen ကိုမပေးနိုင်တော့ hydrogen မရရင်ဟောဒီဘက်ကလာတဲ့ O2 radical free radical တွေကိုရေအနေနဲ့မထုတ်နိုင်တော့မထုတ်နိုင်အဲ့ဒီ RBC က free radical တွေဖြတ်စည်းလို့ပေါက်ကွဲမှာအဲ့ဒီနဲ့ RBC ပေါက်ကွဲသွားတာနောက်တစ်ခုက pyruvate kinase deficiency အဲ့ဒါဘယ်မှာပါအောင်ဆိုတော့ဒါဒီ mechanism ကိုပဲကြည့်လိုက်နော်ဒါ RBC ထဲမှာဖြစ်နေတဲ့ glycolysis pathway ဒီကနေ့စကန်ကြီးမှာ BCR တင်လိုက်တယ် glucose phosphate fructose phosphate fructose စသဖြင့်နော် glycerol 3 phosphate 1 triple phosphoglycerate 3 phosphoglycerate 2 phosphoglycerate phosphoenolpyruvate အဲ့တော့ဒီကနေ့ဒီအပေါ်က reaction တစ်ခုမှာ ATP တွေပေးလိုက်ရတယ်တွေ့လား ATP phosphate ပေးလိုက်ရတယ်ဒီမှာကျတော့ပြန်ယူပြီအဲ့တော့ဒီမှာတနေရာမှာ ATP ကနေ ATP ပြန်ထုတ်တယ်ဒီနေရာတနေရာမှာ ATP က ATP ပြန်ထုတ်တယ်ဒီ ATP ပြန်ထုတ်တဲ့စွမ်းအားဒိုးတွေကရမယ့်နေရာမှာပါတဲ့ enzyme pyruvate kinase ဒီ pyruvate kinase ကဒီက deficient ဖြစ်ရင် ဟောဒီ mechanism မရှိရင် ATP ထွက်မှာမဟုတ်ဘူး ATP ထွက်တာနဲ့ဒီ cell ကစွမ်းရည်နေတဲ့အတွက်သိလိမ့်မယ်နော်အဲ့တော့ pyruvate kinase deficiency ဆိုတာဒါပဲအဲ့ဒီလေးနဲ့သွေးကြောထဲမှာ RBC တွေကကွဲမယ် liver ကိုမရောက်ခင်ကွဲတာမလို့ pre-hepatic အဲ့ဆိုရင် liver မှာပေါက်ကွဲတဲ့အတွက် RBC တွေပေါက်ကွဲတယ် porphyrin တွေ unconjugated bilirubin တွေများလာမယ် liver မှာ conjugate တော့လုပ်ပေမဲ့လည်းတားနေများတဲ့အတွက်သွေးထဲမှာ unconjugate တွေများလာပြီးတော့ jaundice ကိုဖြစ်စေမယ်နောက်တစ်ခုကကျတော့ hepatocellular jaundice ဆိုတာဒီပုံလေးအတိုင်းဆိုရင် hepatic ကိုပြောချင်တာ hepatocellular နာမည်က hepatocellular liver cell မကောင်းလို့ဖြစ်တာ liver cell ကပုံမှန်ဆိုရင်ဘာလုပ်ပေးတာဆိုရင် conjugate လုပ်ပေးတာဒါကလို့ညီငယ်ရဲ့ liver ဒီကအရက်တာတောက်တယ်အဲဆိုရင် liver cells တွေကအလုပ်ကောင်းမလုပ်နိုင်ရင် conjugation ကောင်းမလုပ်နိုင်အဲဆို conjugate ကောင်းမလုပ်ပေးနိုင်ရင် conjugate မလုပ်ရတဲ့ bilirubin တွေဒီနောက်မှာတောင်လို့ရလို့ပုံလာတယ်ပုံလာပြီးတော့သွေးထဲကိုပြန်ထွက်ကုန်တယ်သွေးထဲကိုပြန်ထွက်ကုန်ပြီးတော့ jaundice ဖြစ်တတ်တယ်အဲ့တော့ hepatitis liver နဲ့ hepatocellular ဆိုတာ liver နဲ့ဆိုင်တာဒီမှာကြည့် viral hepatitis virus ဝင်တယ် liver ရောက်တယ် hepatitis B တို့ C တို့နော်နောက်တစ်ခုက cirrhosis liver ကြီးအသေးချောက်သွားတယ်နောက်တစ်ခုက C liver cancer ဖြစ်တယ်အဲ့ဒါမျိုးဆိုရင် liver ဒီသူ့အလုပ်ဖြစ်တယ် conjugation ကိုမလုပ်နိုင်ရင်သွေးထဲမှာ unconjugate တွေများလာပြီး jaundice ဖြစ်မယ်နောက်တစ်ခု jaundice က cholestatic or obstructive jaundice အဲ့ဒါကဘာလဲဆိုရင်ဟောဒီ liver နဲ့အထွက်ဒီဘက်မှာပြဿနာတက်တာအဲ့တော့ဝမ်းကြီးကဒီမှာ pre-hepatic လည်းကောင်းတယ် hepatic လည်းကောင်းတယ်ဖြစ်တဲ့အတွက်ဟောဒီမှာ conjugate လုပ်လိုက်ပြီးရင် right hepatic duct ကနေ common hepatic duct ကနေ cystic duct ကနေ gallbladder ထဲမှာ conjugated bilirubin တွေကိုတိတ်ထားမယ်ဒါကလို့ညီငယ်ကအစားတွေပါစားလိုက်ရင်အစာချေဖို့အတွက် conjugated bilirubin တွေထွက်လာနိုင်တယ်အဲ့တော့ပြဿနာဟောဒီလမ်းကြောင်းမှာဒီ liver နဲ့အထွက်လမ်းကြောင်းတွေမှာလာပိတ်ရင်ကြတော့ပိတ်တာဖြစ်တဲ့တော့ obstructive ဘိုင်းတွေစီးဆင်းလို့မရတော့ဘူးဘိုင်းတွေအိုင်လာတယ်ဒီအရှိမအိုင်လာတယ်နော်အရှိမအိုင်လာကို cholestasis လို့ခေါ်တယ် chole ဆိုတာဘိုင်း stasis ဆိုတာအိုင်လာဘ
ဘာကြောင့်အဲ့ဒါ obstructive ပိတ်လို့အိုင်တာအဲ့တော့ပိတ်တဲ့အတွက်ဘိုင်းတွေကအောက်ကိုဆက်မသွားနိုင်ဘူးဒီမှာငါကြီးပိတ်ချင်တဲ့နေရာမှာပိတ် right left habitat ဓာတ်မှာပိတ်လား common habitat ဓာတ်မှာပိတ်လားဒီ split ဓာတ်နဲ့ common habitat ဓာတ်နဲ့စုံတဲ့ဒီနေရာ common ဘိုင်းဓာတ်မှာပိတ်လားဒါမှမဟုတ်ရင် second positive duty ဓာတ်မှာပိတ်လားကြိုက်တဲ့နေရာပိတ်လေဘိုင်းတွေကငါကြီးရဲ့ intestine နဲ့ကို intestine ဥထဲကိုနော် second positive duty နဲ့ကိုမဆင်းနိုင်တော့ဘူးအဲ့ဆိုရင်ဒီမှာများလာမယ် liver မှာပြည့်ကျက်လာမယ်နောက်ဆုံးတွေးတဲ့ကိုထွက်လာမယ်အဲ့တော့ obstructive post hepatic လို့ပဲခေါ် obstructive လို့ပဲခေါ် cholestasis လို့ပဲခေါ်သူ့ကြောင့်လို့ဖြစ်တဲ့ jaundice မှာငါကြီးတိုင်းကြည့်ရင် conjugated bilirubin တွေပုံများမယ်ဘာလို့သူကဒီကနေဆင်းလာပြီးဖြစ်ခြင်းကြောင့် conjugate ကလောက်ခဲ့ပြီနော်အဲ့တော့ unconjugate တွေများမယ် example ကြည့်အောင် atresia structure atresia ဆိုတာ information မဖြစ်ပေါ်တာဒါမှမဟုတ် structure ကျင်းနေတာဘိုက်တက်ကျင်းနေတယ်လို့ပြောတာအဲ့တော့ဘိုက်တက်ကျင်းနေဘိုက်တွေ off ဆင်းတာနောက်တစ်ခါ CA pancreas ဒီပုံလေးနဲ့ပဲကြည့်တာ pancreas ဒီနေရာမှာကင်ဆာဖြစ်တာကင်ဆာဖြစ်တော့ pancreas ကကင်ဆာဖြစ်တော့အလုံးကြီးဒီမှာလာဖိပြီးပိတ်သွားတယ်အဲ့တော့ဘိုက်တွေက intestine နဲ့ကိုမဆင်းနိုင်နောက်တစ်ခုက second positive duty နဲ့ ampulla မှာညီငယ်ရဲ့ဘိုက်တက်ကလာပွက်တာအဲ့တော့အဲ့ဒါမှာ ampulla of factor မှာကင်ဆာဖြစ်တယ်အဲ့တော့ဒီမှာ CA heart pancreas CA ampulla of factor ဒါမှမဟုတ်ရင် CA common bile တဲ့ဒါဆိုရင်ဘိုက်တွေကအောက်ကိုမဆင်းနိုင်ဘူးမဆင်းနိုင်ရင် obstructive jaundice cholestatic jaundice အဲ့တော့ရှေ့မှာပြောကြရတယ်မတူတာသူက conjugated bilirubin တွေများမယ်အဲ့တော့ဒါနားလည်ပြီနော်အဲ့ဒါတို့လေ predominantly unconjugated အောက်မှာ predominantly conjugated အဲ့တော့ဒီကနားလည်သွားပြီ conjugated bilirubin တွေများတာ cholestatic obstructive jaundice တွေ unconjugated bilirubin တွေများတာက prehepatic နဲ့ hepatic မှာရှိတဲ့ cause တွေအကုန်ရေးလိုက်ရ prehepatic နဲ့ hepatic မှာရှိတဲ့ cause တွေကိုရေးလိုက်အဲ့တော့ဒီမှာအသက်ကလေးပါလာတယ်နှစ်ခုပေါ့ physiologic jaundice of newborn ပြီးတော့ breast milk jaundice အဲ့တော့ physiologic jaundice of newborn ဆိုတာကလေးမွေးကင်းစလေးတွေပေါ့နော်သူတို့တွေက liver ကတိတ်မကောင်းသေးဘူး immature လို့ပြောတာသုံးတာ liver က maturity တိတ်မကောင်းသေးဘူးနော်အဲ့တော့ mature တိတ်မဖြစ်သေးတော့သူတို့က conjugation နဲ့အားနေတယ်အားနေတဲ့အတွက်မွေးပြီး1ရက်နဲ့3ရက်နော်4-5-6ရက်ပေါ့လေမွေးပြီး4-5-6ရက်လောက်မှာပေါ့လေသူကဘာဖြစ်တတ်တယ်ဆိုရင် liver mature တိတ်မဖြစ်တဲ့အတွက် conjugate တိတ်မလုပ်နိုင်တော့ unconjugated bilirubin တွေသွေးထဲမှာများနေတယ် physiologic ဆိုတော့ဒါ normal ပဲနော်အချိန်တိုင်းတော့သူပြန်ပြောက်သွားလိမ့်မယ်နောက်တစ်ခုက breast milk jaundice ပေါ့နော်အဲ့တော့မိခင်တို့တောက်ရင်းထဲမှာဒါအမေစီကနေပါလာတာမျိုးဆိုရင်ကလေးမှလာပြီးတော့ jaundice ဖြစ်တတ်တယ်ကျွန်တော်တော့တို့ထွေထူးပြောစရာရှိပါဘူးနော်အဲ့တော့ conjugate and conjugate ခွဲခြင်းဘယ်လိုခွဲရလဲဘယ်လိုခွဲရလဲဆို conjugate ဆိုရင် conjugate လောက်ရတဲ့ရွယ်ချက်က water soluble ဖြစ်ချင်လို့နော် and conjugate ဆိုရင် water insoluble ဒါပေမဲ့ညီငယ်သိရမှာ lipid soluble နော်အဲကြောင့်တတိယအကြောင်းမှာ unconjugated water တော့ insoluble lipid soluble အဲ့တော့ lipid soluble ဆိုတော့ညီငယ်တကယ်လို့ unconjugated bilirubin တွေသွေးထဲကိုများရင်သူတို့က blood brain barrier ကိုဖြတ်နိုင်တယ်ဘာဖြစ်လို့ blood brain barrier lipid soluble အဲ့တော့ brain ကိုဖြတ်သွားရင်ဒီ brain မှာသွားပြီးတော့ bilirubin တွေအထူးသဖြင့်ဒီ brain ရဲ့ basal ganglia ပေါ့နော် basal ganglia မှာ basal ganglia ကို bilirubin ကကြိုက်တယ် unconjugated bilirubin ပေါ့အဲ့တော့ဒီကယ်လို့ unconjugated bilirubin တွေများရင် blood brain barrier ကိုဖြတ်တတ်တယ်ဘာဖြစ်လို့ lipid soluble ပေါ့အဲ့ဆို brain wine cardiac trap လို့ခေါ်တယ်နော်လူကြီးမှာအဖြစ်နေတယ်ကလေးမှာပဲအဖြစ်များတယ်ဘာဖြစ်လို့လဲဆိုကလေးမှာ blood brain barrier မဖွံ့ဖြိုးသေးတော့သူကအလွယ်ကူဖြတ်သွားတယ်လူကြီးက blood brain barrier နဲ့ဖွံ့ဖြိုးတော့ဒီကြော်ဖြတ်တာနဲ့တော့ခတ်တယ်ပေါ့မရောက်ဘူးလို့တော့မပြောဘူးနော်အဲ့တော့ brain ဝါသွားတယ်အထူးသဖြင့်ဘယ်နေရာဝါတော့ဆို basal ganglia ပေါ့နော်basal ganglia ဆိုတာညီကလို့ secondary anatomy ကတည်လိုက်တယ်နော်ဟို brain ကိုဖြတ်ထားပြီးတော့ globus pallidus တို့ putamen တို့ globus pallidus တို့နော်ပြီးရင် caudate nucleus တို့ subthalamus nucleus တို့စသဖြင့်ပေါ့အားလုံးပေါင်းထားတဲ့ဟာတွေကို basal ganglia လို့ခေါ်နော်နောက်တစ်ခုပြန်ပြောconjugate ဆိုရင်တော့ water မှာပြောတယ်ပြီးတော့ water မှာပြောရင်ရှူရှူပေါက်နေထွက်တယ် lipid မှာမပြောဟိုကကျတော့ water မှာမပြောဘူး lipid မှာပြောတယ်အဲ့တော့ cereal မထွက်ဘူး cereal ကနေထွက်တာ conjugate တွေကပဲထွက်တယ်အဲ့ဒါသိရနော်အဲ့တော့တို့ test တစ်ခုလုပ်လို့ရတယ် test ရဲ့နာမည် Van der Waals reaction နော်
Van der Waals reaction conjugate ဆိုရင် direct positive ဖြစ်တယ် and conjugate ဆိုရင်တော့ indirect positive ဖြစ်တယ်အဲ့ဒါဘာလို့ဆိုလိုအောင်ဆိုတော့ Van der Waals reaction ကဒီသူက azodyne ဆိုတဲ့ဆိုးစေးလေးတစ်ခုငါညီဒီလူနာရဲ့သွေးကိုယူလိုက်မယ်အဲ့တော့အဲ့လူနာရဲ့သွေးက conjugated bilirubin ပါတာဆိုရင် azodyne နဲ့ထိလိုက်တာနဲ့သူက reaction တက်ပေးတယ်အကြောင်းလေးပေးတယ်အကြောင်းလေးတစ်မျိုးအကြောင်းလေးပေါ်လာတယ်နော်အဲ့ဆိုရင် positive သူက direct ကိုတက်ပေးတာ unconjugated ကကြတော့ azodyne နဲ့ထိရုံနဲ့ direct အကြောင်းလေးပေါ်မလာပဲနဲ့ညီငယ်က alcohol နဲ့အရင်ထိပေးရတာအဲ့တော့တကယ်လို့ညီငယ်ကလူနာစီကယူလိုက်တာ unconjugated bilirubin ဆိုရင် azodyne နဲ့ထိလိုက်တာနဲ့အကြောင်းလေးကပေါ်မလာဘူး rain လေးကအဲ့ဆိုညီငယ်ဘာလုပ်ရမလို့ဆိုတော့ alcohol နဲ့အရင်ထိလိုက် alcohol နဲ့ရောလိုက်ရောပြီးတော့မှ azodyne ပြန်လုပ်ရင်နှစ်ဆင့်လောက်ရတဲ့အတွက်သူဒီ indirect Van der Waals reaction အဲ့ဒါ unconjugated bilirubin အဲ့တော့ susceptible to photooxidation နဲ့ photooxidation ဆိုတာဒီ photo ပေါ့ဒီတို့တွေညရပါဆိုမီးထွန်းနဲ့နော်မီးထွန်းနဲ့ဖန်မီးကြောင်းလိုပါမျိုးနော်ဒါနဲ့တွေ့ရင် oxidation ရတယ်အဲ့တော့ပြောချင်တာ unconjugated bilirubin ဒီအလင်းပြလိုက်ရင်အားကြောင့်မလို့တို့မွေးကလေးစားကလေးတွေဝါတယ်ဆိုရင်မီးပြရတယ်ဆိုတာအဲ့ဒါပဲအလင်းပြလိုက်ရင်သူကဒီအလင်းမှာပါတဲ့ compound နဲ့ oxidize ဖြစ်သွားတာ bilirubin က oxidize ဖြစ်သွားပြီဘာဖြစ်သွားလို့ဆိုတော့ unconjugate က water soluble ဖြစ်သွားတာ conjugate ဖြစ်ဒီ conjugate သဘောမျိုးဖြစ်သွားတာပေါ့ရေမှာပျော်ဝင်သွားရင်ဒီကလေးလေးကစီးထဲကနေပြီးတော့ bilirubin တွေထွက်သွားပြီးတော့အသားဝါတာကျသွားတယ်အဲ့တော့ပြောချင်တာကလေးလေးတွေမွေးလာရင်မီးပြတယ်ဆိုတာဒီ photo oxidation ဖြစ်အောင်လုပ်တာတကယ်လို့ကလေးလေးက unconjugate များနေရဆိုရင်မီးပြလိုက်တာနဲ့သူက water insoluble ကနေ soluble ဖြစ်သွားပြီးတော့အသားဝါတာလျော့သွားတယ်နော်အဲ့တော့ဒါကတော့စောနာဟာလေးကိုပဲပြန်ရှင်းပြတာပါနော် right left hepatic duct common hepatic duct cystic duct နဲ့ပေါင်းရင် common bile duct နော်သူက pancreatic duct နဲ့ second pass of duodenum မှာလာပြီးပွင့်Okay အဲ့တော့ cholestatic jaundice obstructive jaundice အကြောင်းလေးကိုသူကနည်းနည်းလေးထပ်ပြီးတော့ပြောတာပေါ့နော်အဲ့တော့ cholestatic obstructive ဆိုတာညီငယ်သိပြီးသား post hepatic liver နေအကျော်ဆိုတော့ဒီ right left hepatic duct ဒါမှမဟုတ် common hepatic duct ဒါမှမဟုတ်ဒီ cystic duct နော် second pass of duodenum စသဖြင့်ဒီနေရာတွေမှာပိတ်ရင် obstructive ပိတ်တော့ဘိုင်းတွေမစီးဆင်းနိုင်တာ cholestasis ဆိုတာအိုင်သွားတာအဲ့တော့သူတို့ကြောင့်မလို့ငါညီသွေးထဲမှာ bilirubin တွေများလာရင်အဲ့ဒါ conjugated bilirubin တွေအဲ့တော့ cholestatic obstructive အဲ့တော့ jaundice ရဲ့ပြင်နဲ့ sign symptom related to elevation of plasma bile acid and their deposition in peripheral tissue may be present ပြောချင်တာဒီကအခုအောက်ကနေပိတ်လိုက်လို့ bile တွေကအောက်ကိုဆင်းမရဘဲနဲ့အပေါ်ကိုပြန်တက်ပြီးတော့သွေးထဲကိုရောက်လာရင် bile ဆိုတာလေ conjugated bilirubin တစ်ခုပဲပါတာမဟုတ်ဘူးကျန်တဲ့ bile acid တွေ bile salt တွေ mucus တွေစသဖြင့်ပါသေးတယ်အဲ့တော့အထူးသဖြင့် bile acid တွေပေါ့ bile acid တွေပါတယ် bile acid ဆိုတာ primary bile acid secondary bile acid နော်ညီငယ်တို့ secondary က BC ကတည်လိုက်တယ် primary ဆိုရင် cholic cholic acid နော် secondary ဆိုရင် lithocholic acid စသဖြင့်ပေါ့နော်အဲ့ဒါတွေပါသွေးထဲကိုရောက်လာတာ conjugated bilirubin တစ်ခုတည်းမဟုတ်ဘူး bile acid တွေပါရောက်လာပြီးတော့သူက peripheral tissue တွေမှာတွားပြီးပုံနေတယ်ဒါမျိုးကြီးဖြစ်တတ်တယ်နော်အဲ့တော့ clinical feature ကိုတစ်ချက်ကြည့်အောင်ယောဂလက္ခဏာဘယ်လိုလာမလဲ jaundice ပဲပေါ့အစောပိုင်းဆိုရင် jaundice ပြီးရင် C တွေတအားနေကို dark urine due to exact conjugated bilirubin formation အဲ့တော့ညီကဒီ anatomy လေးကိုပြန်ကြည့်သူအောက်ကိုမသွားတော့အပေါ်ပြန်ပြီးတော့ liver နေမှာသွေးထဲကိုပြန်ရောက်ရင် kidney ကိုသွားနိုင်တယ်သူက GFR နဲ့နော် glomerular filtrate kidney ကိုသွားနိုင်တယ် kidney ကနေပြီးတော့အဲ့ဒီ conjugated bilirubin တွေက C တွေကနေပြီးထွက်သွားတော့ပုံမှန်တက်ကိုတအားနေကိုဝါထိန်ပြီးညို့တာနော်အဲ့တော့ dark urine ဘာကြောင့်ဖြစ်တာလဲ conjugated bilirubin တွေ C တွေကနေထွက်သွားတာ conjugate ဆိုတော့သူက water soluble လေနော်အဲ့တော့ဒီ anatomy လေးကိုသိရမယ်အောက်ကပိတ်ထားတာဖြစ်ခြင်းကြောင့်ညီငယ်အစာကြီးစားပေမဲ့လေ bile ကဥထဲကိုမသွားနိုင်ဘူးအဲ့ဆိုဒီဥထဲကို bile ကမသွားနိုင်တာဖြစ်ခြင်းကြောင့်ညီငယ်ရဲ့ဒီအောက်ကထွက်မဲ့ EE ကအရင်လိုအဝါရောင်မဟုတ်တော့ pills to due to lack of starcoagulation ဒါလေးသိရနော်ပြီးနောက်တစ်ခုဒီမဲ့ညီငယ်ပြောထားတယ် bile တွေကအောက်ကိုမထွက်နိုင်တော့အပေါ်ကိုသွားရင်လည်းသွေးထဲကိုရောက်လာပြီးတော့ peripheral tissue တွေနော် nerve tissue တွေအဲ့ဒီမှာသွားပြီးတော့ဆွရတတ်တယ်ဆွရင်အရေးများရားတယ် pruritus due to deposition of bile acid နော်
ဆော့ဆိုတာသူက carbonate တို့ phosphate တို့နဲ့ပေါင်းသွားရင်ဆော့လို့သူကခေါ်တာနော်အဲ့တော့ဒါ bile acid တွေအနေကျအဲ့တော့ကြာရင်ဘာဖြစ်မလဲကြာရင်ဘာဖြစ်မလို့ဆိုတော့ဒီငယ်တို့တွေကဟောဒီ gallbladder တွေကို bilirubin နဲ့ဆော့တာမဟုတ်ဘူးခုလေးတွေပြောတယ် bile acid တွေလည်းဆော့နေနောက်တစ်ခု cholesterol တွေလည်းဆော့နေအခုကျတော့ဒီမှာပိတ်နေတယ်အောက်မှာပိတ်နေတယ်ဆိုရင် cholesterol တွေကိုမဆော့နိုင် cholesterol တွေကခန္ဓာကိုယ်အနှံ့သွားပုံနေဘယ်နေရာဒီမှာပုံတတ်တယ်ဆိုတော့ xanthelasma ဇန်တိုမာတာနော် xanthelasma ဆိုတာမျက်ခုံလေးတွေဒါကြီးအဲ့ဒါဟိုတို့ဒီမှာပုံပြဖို့မေ့သွားတယ်နော်အဲ့တော့ xanthelasma ဆိုပြီးတော့ YouTubeအောင်ဖြစ်နေပြီဒီ website မှာရိုက်ကြည့်ပြီးတော့ Google မှာရိုက်ကြည့်ပြီးတော့ပုံလေးကြည့်လိုက်နော်သူကမျက်ခုံလေးတွေမှာအရေပြားလေးတွေမှာနော်သူကအစီလေးတွေစုပြီးတော့ဝါတာတာလေးတွေအရေပြားလေးထူတယ်နော်နောက်တစ်ခုကတာတန်တွေမှာသွားပြီးတော့ကြာဇန်တိုမာအိုမာဆိုတာအလုံးတာဆိုတာအများအဲ့တော့ဇန်တိုမာတာဆိုတာအလုံးအများကြီးလို့ပြောတာဇန်တိုဆိုတာအစီလို့ပြောတာ cholesterol အဲ့တော့ cholesterol တွေအစီတွေပုံပြီးတော့အလုံးဖြစ်လာတယ်တစ်လုံးနဲ့မဟုတ်အများကြီးအဲ့ဒါကိုပြောချင်နော်နောက်တစ်ခုကြည့်အဲ့တော့ bile တွေကဒီ intestine ကိုထွက်လို့မရတဲ့အတွက် bile ရဲ့ function ကသူကဘာလုပ်တာဒီ vitamins တွေပေါ့ vitamin fat soluble vitamin တွေဥကနေစုပ်လို့ရအောင် bile ကကူညီတာဘူးအဲ့တော့တကယ်လို့ဒါ bile တွေမထွက်ရင် malabsorption ဖြစ်မယ်နောက်တစ်ခု impaired absorption of fat soluble vitamin တွေမစုပ်နိုင်တော့ fat soluble vitamin တွေဆိုတာ ADEK ပေါ့ vitamin A D E K ဒါတွေမစုပ်နိုင်တော့အဲ့တော့ငါကြီးစားသမျှအစီတွေနော်ဘယ်ရည်ပဲပြန်သွားမလို့ဆိုရင်အောက်ကိုပဲပြန်ထွက်သွားမှာဘိုင်းမထွက်တဲ့အတွက်ဥကမစုပ်တော့အဲ့တော့ငယ်ပိတ်လာမယ် weight loss အစီတွေငါကြီးစားသမျှနော်ဒုံထိုးစီတွေစားသဖြင့်ပေါ့အဲ့ဒီအစီတွေအကုန်လုံးဒီ anus ကနေဝင်သွားရင်အကုန်ပြန်ထွက်သွား statoria aurea ဆိုတာ flu FLOW flu အောက်ကနေပြန်စီးသင်းသွား stato ဆိုတာအစီကိုပြောတာနော် osteomalacia ဆိုတာ weakness လို့ပြောတာပြော့တာပေါ့ osteo ဆိုတာအယိုးတွေပြော့တာဘာလို့လဲ fat soluble vitamin ထဲမှာ vitamin D ပါတယ်လေအဲ့တော့ဒီက vitamin D မစုပ်နိုင်ရင် vitamin D က calcium ကိုဥကနေစုပ်အောင်အားပေးတာဘူးအဲ့တော့ vitamin D မစုပ်နိုင် calcium နည်းမယ်အယိုးတွေပြော့လာမယ်သွေးတွေလည်းယိုမယ်တဲ့ bleeding tendency ဘာဖြစ်လို့လဲ fat soluble vitamin ထဲမှာ vitamin K ပါတယ်လေဒါကလို့သာ fat soluble vitamin တွေကိုမစုပ်နိုင်တော့ရင် vitamin K က clotting factor 2.90နော် clotting factor 2.90ကီလိုတယ်လို့သူကမှတ်ထားတာ2.90က vitamin K လိုတယ်အခုလို vitamin K မစုပ်နိုင်ရင် clotting factor 2.90ကိုမလုံနိုင်ငါ့ညီခိုင်းမိတယ်သူရပုံမှန်တော်ရုံနဲ့မတိတ်ဘူးသွေးတွေယူတတ်တယ်အဲ့တော့နောက်ထပ်သွားမှာတော့အပိုင်း6ပေါ့နောက်ဆုံးအပိုင်းတော့ pigment ရဲ့ hematin ကိုပြောမယ်